Okay. ခုကြတော့ကလေးတွေကိုဘယ်လိုထိန်းချောင်းအောင်လဲဆိုတာပြထားနော်။ကလေးတွေကိုဘယ်လိုဆောင်ရှောက်မလဲ။ဒီနော်။ပြီးတော့ကျမ်းမာရဲ့အကြောင်းမှာပြောတယ်နော်။နောက်တစ်ခု cheerfulness ကိုဘယ်လိုပြောမလဲ။ရှင်ရှင်လေးနေဖို့နော်။အဲ့လိုပဲပြောမလားနော်။မျက်နှာပုတ်ပုတ်ကြီးတွေမဟုတ်ဘဲနဲ့ရှင်ရှင်လေးနေဖို့အတွက်ပေါ့နော်။ ပြောရှင်ရှင်လေးနဲ့နေတတ်ဖို့အတွက်တခါတည်းတကဘာလို့လှုပ်ကြွေးနေမျက်နှာကြီးနဲ့မနေပါနဲ့နော်။ကိုယ်ရမင်းကြီးဖရန်စစ်မြဲနေပြောတယ်နော်။ကျွန်တော်တို့သူ့ရောစင်းနေနော်ခရီးရနေအခုပဲအတူပနဲ့ပြန်လာလဲမျက်နှာခေါက်ကြီးနဲ့မျက်နှာရှုပ်ခေါက်ကြီးနဲ့တအားကိုဝမ်းနေတဲ့မျက်နှာကြီးနဲ့မနေပါနဲ့ဘယ်လိုလို့တတိငေါ့ချင်ရမလဲနော်။မျက်နှာရှုပ်ခေါက်ဖို့တယ်မနေနဲ့တဲ့။အဲ့ဒါမလော
Ever smile, but not good. Ever smile, though. So, did you know what of your hand? But I'm also a colleague will change on this of your hand, no? Colleague will change on the air of your catcher, eh? Colleague, what's one man? Mimi, I go to the Macha cana so much, eh? No? But I don't want to join. I feel like Kalimali Mabus or Neto and Janima Bakarina. So I got a cooker master, I don't know me at all. No, who can version yas one? Thought Kalego Yang is in the view. The US to Barros and Elo Yajibala. Adamia is current time video is me or La Pandora, no? Alamori Shire. Not a Kujaro, so much I come, don't let so much I come, not too much law shire. Dog go yam a dog chowns or a chain dog would shue a comma. A comb joy out, no? Tap a comb joy is when the adapir adagger. Good dog tago. Twitch like that. The guess on my domolo, no? Domatome that needy shitty. So I got the guruara, dog doma, the lee chow. The medical game was the maga. A diga pochenaga. A pain suraga, nieroma. Pound be missing, G has a pound body. Solo Chenaga, noon day Roma. That glee will be your own. Go a chin, Polino. Go a chin at the cuckoo service, we. It is Sarachin, Roma, a kindy alone. Moe, a miss sweater, eh, a pinji, a cacabro, a piano me alone. A little person, no? Ah, one new kama, he didn't need a choice halibi, and a why in a kama, chumshin to the china. Go be man, a bloom or lomiaro, no, why is halomiaro, no? So I demand a good at the meepo to get chitted to got the guess so money. No, a loom like who? Not a chunk, Namakuma, a Vascuma by your head. Eagle, you are lonely, and they go take that chalchazi, lady. They go a lonely, do go a queen ye be lonely and that thing. They go one at you where they lay me a call like that. A low light, no? A low light, a chia may have been in here. Yaw, that's what I push in, no? How we know? At the cool. Tadima, Tadami go, Mima, a pia, pia, me a bit. Chit the gay chin, so mama. A low light as we go better Kayamadine, no? The gay chitted what they get so mother. So mother pons, I'm a two, Yinji Muya do la gong. ตะเนี่ยเนี่ยตะเรามากันมาตุกูอ่าจนเราจ้าปูล่ะเนาะอีย่องปูได้โลตีไปตะเนี่ยมีมิ้วมาดิคริสเตียนบรอเธอร์เนาะดิเลสซาบรอเธอร์ส่วนเนี่ยตะรู้มาซีกันดิยีบีตาเอริมาเอริบอราตะลีดิบ่เนาะบอราตรุยจ้องตาดิเอริมาซีกันดิตาโอ้มาเซ่เลยส่วนจิงโดเมนเฉ่โอ้มาส่วนบอเมนตะช่องคู่เลยส่วนจิงโดเมนเฉ่ยีบีตาเอมาอามากูกว่าปิ๊บๆซามาตุรีโลซามโล
ဘာနဲ့တွားတူလဲဆိုတော့မြန်မာဥပဒေနဲ့တူတူပဲပေါ့နော်အဲမြန်မာ constitution နဲ့တူပဲပေါ့နော်ပြည်မှုဥပဒေနဲ့ဘလောက်အတိုင်းတာရေးတစ်ခွက်ပြည်မှုဆိုရင်နောက်ဘလောက်ပြည်တန်ဆိုတာရှိပြီးသားအဲ့လိုပဲနေရာဒေသအလိုက်မတူတဲ့အတွက်ဆုံးမပုံဆုံးမနေရကွာလိမ့်မယ်ဒါပေမဲ့တကယ်ချင်းတကယ်ဆုံးမတယ်နောက်တစ်ခုအလိုလိုက်ရင်600မရောက်ပဲ200ရောက်တယ်တကယ်ကိုအလိုလိုက်လွန်းတာတော့เนาะအဲ့လိုမျိုးဆိုမကောင်းဘူးလို့ပြောထားတာโอเคနောက်တစ်ခုကျမ်းမာရေးကိုကျွန်တော်ကြည့်အောင်နည်းနည်းတယောက်တော့ဖတ်ကြည့်အောင်စင်္ဂါတော်လှရင်เนาะစင်္ဂါလာอืมကျမ်းမာခြင်းနဲ့တန့်ခိုင်တန်ဆွမ်းခြင်းဒီဒီလောကလုံးရှိရွှေများထက်တန်ဖိုးရှိ၍စိတ်ချမ်းသာကိုကျမ်းမာခြင်းဒီမကုံဆုံးနိုင်သောကြွယ်ဝမှုထက်သာ၏ကျမ်းမာခြင်းဒီလက်တပါเนาะတချို့လူတွေပတ်စံတွေရှိကြတယ်ဘလောက်ပဲရှိရှိမစားနိုင်မတောင်းနိုင်เนาะတချို့လူတွေကြတော့လည်းအမလေးစီးုံစီးခိုင်းမဲ့ခြင်းကိုသွားနေရတာသူတို့ချက်စီစဉ်ချမ်းသာတဲ့အကုန်လုံးပတ်စံဒီမှန်တမျှကိုစီးုံစီးခံတောက်တဲ့စီးတွေနဲ့ပဲကုန်နေတယ်เนาะငါတို့စည်ရဲသားတွေတော့မှာเนาะဘလောက်ချက်ဖို့ကောင်းလဲဘုရားကျေးဇူးတော်တွေเนาะကျမ်းမာပြီတော့စားခြင်းရစားသွားခြင်းရသွားဟုတ်စမ်းနော်အဲ့တော့လည်းဘယ်လိုမျိုးလေးတွေပေါ့ဒါကတော့ပြောချင်တာကျမ်းမာရေးဘလောက်အရေးကြီးတဲ့အကြောင်းကိုပြောတာနော်ကျမ်းမာရေးကကျွန်တော်ငယ်ငယ်တော့တရားလုံးပေးပြီးရွတ်ခိုင်းတယ်လို့ဖြစ်နေနော်တရားလုံးပေးပြီးတော့စီဆိုင်တစ်ဆိုင်ကနေပြီးတော့ရွတ်ခိုင်းတာလေတရားလုံးကြည့်တယ်အိစာသွားရေးကျမ်းမာခြင်းတိလက်တဘာပဲစီဆစ်ဆစ်စားရေးများတဲ့စိတ်ကထဲပဲစီခြင်းကိုရှင်းကွာချလိုက်တော့ပြစ်တာထားအားပေးကြပါခင်ဗျာဆိုရင်တရားလုံးလုံးရတယ်โอเคจำมาใช่มั้ยล่ะจริงๆนะสรุปจำมาคือใส่ปุ๊บเนาะสรุปว่าผิดสุผิดตัวว่าปุ๊บปัญญาเองญาณปัญญาရှိတဲ့လူอ่ะ तू จำมาเลยคือใส่ได้ปุ๊บเนาะสรุปဒီมาเนเน่นี่ถ้าดีเนเน่นี่ว่าจรเราเช็ดๆจริงอ่ะเนาะ well being and health ปะเนาะสรุปถ้าပြောมั้ยဆိုเนาะ topic ตะคู่เราပြောเลยอ่ะเนาะတတော်များများကတတော်များများကတတော်များများကကျွန်တော်အစားအသောက်ကျွန်တော်ပတ်စက်ထက်ကထည့်တဲ့အရာနဲ့မကျန်းမာတာဖြစ်နိုင်တယ်အခုဆိုကျွန်တော်တို့ကဘာတွေစားတယ်လဲကီမီကယ်စားတယ်ရက်ဒီမိတ်စားတယ်လားကျွန်တော်တို့စားတဲ့အရာကကျွန်တော်တို့ဒုက္ခပေးတယ်ဆိုတော့အစားအသောက်ထိန်းချုပ်တာဖြစ်နိုင်တယ်နော်အထူးသဖြင့်ခုနကကျွန်တော်တို့ပြောတဲ့ဒီမူရစေဝါလို့နော်ကွန်စားလေးပဲလုပ်ကြည့်အောင်နော်ကွန်စားဆရာအဖြစ်သွားနေစင်မပြေဘူးပြီးတော့ဘာဖြစ်လာလဲတဖုံးကင်စားတွေဖြစ်လာတယ်နောက်တော့ကိုကျော်စီးလေးတောက်ချင်အဖြစ်အဆုတ်ထိလိုက်တယ်အရက်တောက်ချင်အဖြစ်အသေးထိလာတယ်နော်ဒါတွေကပြီးတော့ဒီလိုမျိုးကျမ်းမာရေးရဲ့တန်ဖိုးကိုတီးတဲ့လူကဒါတွေကိုထိန်းချုပ်နိုင်ရမှာပေါ့နော်ရှောင်နိုင်ရမယ်ချင်းချင်းနိုင်ရမှာပေါ့နော်အဲ့လိုမျိုးလေးပေါ့ဒါဆိုအများကြီးဆိုတော့ဒီစကားလေးကိုကသူကတော်တော်လေးချုပ်ငုံမိတာဖြစ်တယ်နော်ဟုတ်ကဲ့နောက်တစ်ခု20နှစ်မှာကျွန်တော်ဖတ်ပေးမယ်နော်စိတ်နှလုံးရှင်လန်းဝမ်းမြောက်ခြင်းဒီလူဘဝကြီးအနှစ်သာရဖြစ်ရဲ့ပျော်ရွှင်စွာနေခြင်းဒီလူအသက်ကိုသိရှိရှိပျော်ပျော်နေတေခဲတေခဲပျော်ပျော်နေတဲ့လူကတေခဲတယ်နော်ဆိုတော့ဒီမှာပြောချင်တာကစိတ်ညစ်ဟုတ်လေဟုတ်မဟုတ်တာလေးနဲ့စိတ်ညစ်တာတော့เนาะစိတ်တော့ရွှင်ချမ်းရှင်းရတော့တကယ်နဲ့တာတာကလူဖြစ်ရချင်းကပျော်ဖို့တော့ပဲလေเนาะသူပြောချင်တာเนาะပျော်ရဲဆိုတာက gladness of heart is the very life of a human เนาะ the gladness of heart ရှင်နေမှာပေါ့တည်ကြီးလေအဲ့တော့ဒီမှာ cheerfulness ကိုပြောနေရเนาะဒီမှာ cheerfulness ကိုတည်အောင်နေပြီเนาะနောက်တစ်ခုကျတော့ဒီ cheerfulness ကတဲ့ကျွန်တော်တို့ရဲ့လူအသက်ကိုရှည်စေတယ်ပိုလောင်းเนาะဖိဖနက်တီခဲဘမစကဘူနီယာအဲ့ဒီမှာအရောက်နေရနော်ဒါမှမဟုတ်ရင်ဒီလူမဲ့ဘမโอเคနောက်တစ်ခုသွားမယ်30နှစ်မှာဘာပြောတယ်လဲဆိုတော့ဉာဏ်ပညာရှာဖွေတဲ့လူဒါမှမဟုတ်ရင်ဒီမှာကျွန်တော်တို့
who came up pure low accounts more of but a student or learner no then you have a go no lola book lola book lucian a book not cool property pants and move the pure not cool seek and yet wow no and the pure no okay me to keep in your lucian the ladder no Penya Lucine Dua Bashia Madan Seagan Mania Geno Sarajan Palavula. A ye chin to put in a Melunda wood, a ye chin of Mulla wood, and a chin salita like I am, eh? See me, Ellen. The discipline will look homely. Seagan of Gomona. He have go, Seagan go to the road. On your mallow, don't let Kuna Piaziana. ကိုကိုထင်းချုံမှုအာဥပမာဆိုရင်ညကိုနိုင်ရနေစေနိုင်ချာမှာကျွန်တော်ဒီစာကိုလုပ်ဒီစာကိုကျင့်မယ်ဆိုရင်အပေါ်မှာလေးကျန်တာကွန်မစ်မန့်တော့တူတူပေးစမ်းနိုင်ရမှာအာချက်ချင်းချင်းကျင့်မယ်ဆိုတော့မဟုတ်ဘူးနဲ့ဒီနေရာမှာနိုင်မှာဒါလုပ်မယ်ဆိုတော့ဒါလုပ်ဖို့ဒီစပလင်ဆိုတော့ကိုကိုစီကန်ရှိရမှာနော်ကိုကိုစီကန်ရှိရှိနေနေတတ်တာကြီးတတ်တာကိုယ့်စီကန်ကိုလိုက်နာတာတကယ်ပညာလိုချင်သလား
အကျင့်လုပ်ရမှာပေါ့နော်အဲ့လိုမျိုးလေးပြောချင်တာနော်နောက်တစ်ခုကျတော့ဒီ no evil can harm the one who fear okay sorry ဘုရားကိုတကယ်ချစ်ကြောက်ယူတည်တဲ့ပုဂ္ဂိုလ်တည်တဲ့ပင်မကောင်းမှုကမှဒုက္ခမပေးနိုင်ဘူးနော်အဆုံးထိဒုက္ခမပေးနိုင်ဘူးဆိုတော့ဓမ္မရှိတဲ့လူကဘယ်တော့မှမရှုံးဘူးအတ္တမဘယ်တော့မှမနိုင်ဘူးသူပြောထားတယ် try your again and again စုံစမ်းရှင်းရတော့အမြဲတမ်းရှိလို့ရှိမှာပေါ့ဒါပေမဲ့သူကတော့ဒီမှာဟေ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 ာဝတ္ထုလေးကိုတရိယာပြေးပါနော်ကျောဘဝတ္ထုနော်ကျောဘဝတ္ထုယောဘဝတ္ထုငါဆိုရင်တော့ဒီထုစီပြောဆက်မလို့တော့โอเค good student နော်အဲပညာတကယ်လိုအပ်လူချင်းတဲ့လူကတော့ကျောင်းမမှန်တဲ့ဗါလဲစာမခက်စာမခက်စာမခက်ပြီးတော့ကအင်စာတွေကိုပုံမှန်ဟောဗါလဲအဲ့လိုမဟုတ်ဘူးတရက်စာတရက်လုံးဘာလို့ခလမ်းသိပါရှိပါသေးတယ်ကျွန်တော်လည်းသိမရတော့နောက်တစ်ခုအသိရေးကြီးတာတကွနော်ပညာရှိလမ်းညွှန်မှုကိုခံယူပါနောက်တစ်ခုကျတော့မကောင်းဖျားယောင်းနိုင်တယ်မကောင်းလမ်းလွဲစေနိုင်တဲ့အရာကိုတတိထားတယ်နောက်ခုနော်နောက်ခုနော်သိကြည့်နော်ဆရာကောင်းတွေရဲ့စကားအတိုင်းလမ်းလျှောက်သလိုနောက်တစ်ခုမှကျတော့အဲ့လိုဟိုမနာလိုတာဖြစ်ဖြစ်ကိုလမ်းလွဲစေချင်တာဖြစ်ဖြစ်ကိုအဲ့ဒီလူတွေဆိုတတိထားရမယ်အဲ့တော့ဥပမာဆိုရင်ကျွန်တော်တို့မှာအဲကိုယ်ကိုလမ်းမဆင်နိုင်တဲ့ဟာတွေ့ဆုံတဲ့လူတွေအများကြီးရှိကောင်းရှိမှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ပေါင်းမလားရှောင်မလားဆိုတော့ဒီဟာတော့သိပြောဆင်မလို့တော့ဟိုတကယ်ချင်းတန်းဝန်တွေမှာအများကြီးရှိရနော်ကိုယ်အရက်တောက်ဖို့အတွက်အခွင့်အရေးလာပြလို့ဆိုရင်ရှောင်ပါဘင်းစေးလို့ဖို့အတွက်ဆိုရင်ရှောင်ရမှာပေါ့နော်အဖလားတရားလို့ဖို့ဆိုရင်အဲပေါင်းမယ်ပေါ့ဒါကကိုယ်တတိပစ္စည်းတန်းကိုနော်ကိုဘီဝဲလစ်နောက်တစ်ခုကျတော့ဆရာကဒါလောက်တာဒါကောင်းရယ်နော်ဥပမာဆိုရင်အဖေတွေကလူကြီးတဲ့ဆုံးမတဲ့ခါမှာအေးအခုတော်တယ်နော် line board တွေမှာတချို့တွေ့ရတယ်နော်ဘိန်းသမားတွေနော်မလုံနဲ့မကောင်းဘူးကျွန်တော်တို့ဒါတွေဖြစ်တန်းခဲ့ပြီ okay သူတို့တပါးရင်းမှာရအတွေ့အကြုံနဲ့ပြောတာလေနော်သူတို့မကောင်းဘူးသွားမဆန်းနဲ့နော်အဲ့ဆိုအဲ့ဒါကိုလိုက်မှာပြောချင်တယ်ကဆရာကောင်းတမကောင်းတွေအတွေ့အကြုံနဲ့ပြောလိုက်လို့ဆိုရင်အဲ့လိုမျိုးလိုက်နိုင်တဲ့လူတွေက good student ဖြစ်တယ်။ကောင်းတဲ့ learner တည်ယူရှင်တဲ့ပုဂ္ဂိုလ်ဖြစ်တယ်နော်။ဟုတ်ပြီလား။ကျန်တဲ့ဟာတော့သိပြောစမ်းလို့တော့ဘူး။က
down a sorry would have my quiz have been number versus the Miami City and a coin as a city rider. I don't know, beyond. Okay, but I'm not Things so chin, account so, no? County yare lune, and I go to the Mahonja Miami. Okay, name another Kujara to a Babi another lesson, the authority, no? Luji was so much harder. ตัวตัวเองตะแบดนี่มาลูจี้ขึ้นมาเลยเหรอเนี่ยใช่เลยโอเคมินโนลูจี้ขึ้นมาแล้วคราวมานักงานวนแท้เนาะตะแกองค์ทายขึ้นเลยตะมนารีขึ้นมาแค่ใจนะโมยเนี่ยดิจรเราได้มามีบ่ขึ้นมาแล้วคราวใจบ่ลงมาบ่ลงมาเนาะบีอินดิเพนเดนซ์เนาะตะบามีโกบาเนี่ยลุลุละละหนีมาโดนเลทอะนีวันบายยูเด้ดีมาล็อบบี้ล็อบบี้ล็อบบี้โซราจับปูล่ะจับปูดิล็อบบี้โซล็อบบี้โซราบาเลย ตัวพวกกันนี่ปิ๊ดว่าทอกขันปิ๊ดเปล่าสู้เนี่ยดูบ่อ๋อเออเปล่าเมย์สวยเนาะเออดีๆๆๆลอบลอบบี้เนี่ยดิสกลอนเนี่ยล่ะเนาะลอบบี้สู้ราก็อ่างาปะสัดลงเปล่ามั้ยปะสัดแล้วอ่ะบ่รู้มั้ยเมียนมาร์ว่าเนาะสู้แล้วตัวเปล่าชินะสกากาลูจี้ตัวก็ผิดๆอ่ะแม่ลูอานาไก่อ่ะแม่ลูก็โจ้อาการไม่ไข่แน่รู้ป่ะเนาะโจ้อาการไม่ไข่แน่ กูแค่มาชิดละเมยละเมยรู้ป่ะจ้าปุ๊ดละเมยรู้ป่ะละเมยรู้ป่ะละเมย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 ละเม
ဒီမှာနည်းနည်းလေးတင်းဤအစီခံများအစီခံများကြောင့်ပြောထားတယ်ခေါ့မှာတင်းဤအစီခံကိုစီကံတကြအလုပ်လုပ်ခန့်နေတဲ့တင်းဒီအေးဆေးဆိုနေနိုင်လိမ့်မည်တဲ့အကယ်၍သူဒီအလုပ်လုပ်လက်လွတ်နေတဲ့လွတ်လပ်ခွင့်ကနေရှောက်ခလိမ့်မည်တဲ့ဆိုတော့ကအစီခံကိုကိုနဲ့ပတ်သက်တဲ့ဒါအစီခံတော့ဒီမှာအစီခံလို့ပြောထားနော်ဒါပေမဲ့ဒီမှာဝန်ထမ်းတွေအကုန်လုံးပါတယ်နော်အခုထဲမှာဆိုဝန်ထမ်းတွေနော်ဘယ်လိုပြောမလဲဆို servants ပါနော်ဝန်ထမ်းတွေဝန်ထမ်းတွေကုမ္ပဏီဝန်ထမ်းတွေဒါမှမဟုတ်ဆိုကျွန်တော်အတန်းဝန်းမှာဝေသားသမီးတွေနော်မြစ်ချင်မပြတ်ဖို့အတွက်ဆုံးမထားတယ်အလုတ်မလုတ်ပဲအလကားမနေစေရင်သူ့ကိုအလုတ်ခံတော့ကိုတကယ်လူကြီးပြီးသားတယ်ဆိုရင်သူ့ကိုအလုတ်ပေးရမယ်နော်ကိုယ့်ရဲ့ဝန်ထမ်းဝန်ထမ်းတွေကတော့နော်အလုတ်မလုတ်ပဲအားနေချင်းဒီမကောင်းမှုမျိုးစုံကိုတင်ကြပေးသည်အဲ့ဒါ get busy ဆိုတာเนาะကျွန်တော်တို့ရဟန္တာတွေအများတိုင်းပြောတယ်เนาะနာနေတဲ့အားလိုက်ပြီဆိုရင်နှစ်ဆွဝင်ပြီကုကုလုံးနဲ့ဟိုရေခါလိုက်ဝတ်ရှော်လိုက်တန်ရှင်းလုံးလိုက်ကို့ဟာကိုလည်းเนาะအားနေပြီဆိုရင်အမျိုးသမီးတွေဘာလုပ်လဲတန်းဆိုင်နဲ့အတင်းတုပ်ပြီအဲ့ဒါအားလို့เนาะဆိုတော့သူပြောဒီမှာဆိုမှမအားစီနေတဲ့ကိုယ်သားသမီးတွေကိုယ်အစီခံတွေမပြီးမအားနဲ့အလုပ်ကိုလည်းတအားကြီးတော့မခံနိုင်မှာမဟုတ်ပဲねသူအပားလေးပုံမှန်လေးပေါ့နော်အတော့မအားအောင်တကူက occupy by something ပေါ့နော်အဲ့ဒါကိုအလုပ်ပေးပါပေါ့နော်နောက်ဆုံးအရေးကြီးတယ်နော်တင်းဒီသူ့ကိုမတရားနှိပ်စက်ပါတယ်နဲ့သူဒီထွက်ပြေးလိမ့်မယ်တဲ့ထို့အခါတင်းဒီမိတိလန်းတွေပေါ်ရဲ့သူ့အချာမင်းကြီးနော် harsh and compression เนาะဆိုတော့ balance ဖြစ်ဖို့အတွက်ရေးကြည့်ရပါတော့တအားကိုခိုင်းတာစားတာတော့မဟုတ်ခိုင်းစားရင်သူတို့မခိုင်းရင်ထွက်ပြေးတယ်ဆိုကိုနေကုန်နေအလုပ်တမဖြစ်သွားလိမ့်မယ်ကိုအလုပ်ကိုမလုပ်နိုင်တော့ဘူးနော်နေကမန်နေဂျာမဟုတ်တော့ဘူးနော်ဝန်ထမ်းဝန်ထမ်းကိုကိုလည်းဆင်းလုပ်ရလိမ့်မယ်နော်โอเคဒါတော့23 34နောက်တစ်ခုဒီမှာရိုးရိုးလေးပဲပြောမယ်ဆိုရင်တော့ဘုရားကိုအားကိုးပါတဲ့လူကိုအားမကိုးပါနဲ့နော်ဒါပါပဲဒီကတော့ဘုရားကိုဘောယုံကြည်စိတ်ဟာလောရမှာကိုယ်အိမ်မက်ဒီကိုယ်အတွေးခေါ်ရီးပါလေရှောက်ပြီးမှအားမကိုးနိုင်ဘူးနော်ဒါတွေကတော့လင်းလင်းလက်ဖျားရှင်းရာဖြစ်တယ်ပြီးတော့ကဘုရားကိုတကယ်အမှန်တကယ်ရှိခိုးဖို့တို့ပြောထားတာဖြစ်တယ်နော်အိမ်မက်တေဘယုံနေနေအိမ်မက်တေပအိမ်ါမက်ဠဆိိုနတဲ့ာကကိုဟိုနော်ဖျားသခင်တော့မသေးချာဘူးနော်โอเคဒါတော့ကြော်သွားမယ်နော်
social relationship mania pila pi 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 lutu se san yi pila good and evil ta lo to ba bi no chuno ro kuna pyo pi da ba pyan pyo ni no a myo thami so da ga zani sa da so da ga de a myo da ye de ke shwe thauk ji bo no de ke ban na tai yi be de phak ka le a myo da so da a myo thami ye shwe shwe thauk yi bo ban na tai yi bo no naw de khu ja lo le tinge shin kaung so da ga de ဒီမကောင်းမှုအတွက်တင့်အတွက်ရည်တည်ပြီးမှတိုက်အကူတိုက်ထိုးလိုက်မယ်တဲ့ကျွန်တော်တို့အာမိတ်ဆွေကောင်းတဲ့ခီးသွားချင်းနန္ဒသိန်းနဲ့စာအုပ်ဖတ်ဖို့လည်းတည်ရနော်အာဘာလဲတကယ်ချင်းနှစ်ယောက်လိုက်လျှောက်တာလောက်ရှက်လဲရှောက်သွားလမ်းလျှောက်တော့ပါဖြစ်တယ်တယောက်ကပြီးတယ်တယောက်ကတော့အေးစင်းနေလိုက်တယ်အဲတည်ချင်းအောင်ဆောင်လိုက်တယ်ဟိုဝုတ်ဝင်ရနှမ်းပြီးမှပြန်ထွက်သွားတာအချင်းမဟုတ်ကောင်းဆင်းလာပြီးမှဘာဖြစ်တာလဲတဲ့ဘာပြောသွားလဲဆိုဝုတ်ဝင်ရဘာပြောသွားလဲပေါ့အဲဘာပြောတာလဲဆိုတော့ကိုတို့ခရောက်တဲ့ချိန်မှာထွက်ပြေးတင်းချောင်းနဲ့မိတ်ဆွေကိုမပေါင်းပါနဲ့လို့ပြောသွားပါလေ။နော်။ဆိုတော့ဒီကြမ်းချက်လေးတွေကိုကြည့်ပြီးမှဖတ်ချက်ပါနော်။ဒါတော့ကြော်သွားတော့မယ်ကျွန်တော်တို့ပြီးချင်တယ်ဒီနေ့။ပြီးချင်တယ်ပြီးချင်တယ်။ဖတ်ပါနော်ဒီမှာဝါလေးပေးထားတယ်နော်။ကြမ်းချက်လေးတွေ။ Okay ဒီမှာနံပါတ်1အမျိုးသမီးကိုဘလို့ရွေးရမလဲအဲဒီကောင်လေးကိုနည်းနည်းလေးပါလေစလိုက်နည်းနည်းပြင်ပေးမယ်နော်အားလေးနော်39နော်နံပါတ်1အမျိုးသမီးဘလို့မျိုးရွေးတင်တယ်လဲတငယ်ချင်းဘလို့ရွေးတင်တယ်လဲကျွန်တော်တို့ကိုပညာရှိကိုဘလို့ရွေးတင်တယ်လဲပြီးတော့ကဒီအပြောအဆိုမှာပြီးတော့ကကျွန်တော်တို့ကစိတ်ဘာလဲဒေါသတွေဘလို့ထင်ရမလဲပြီးတော့ကကျွန်တော်တို့ကျမ်းမာရေးပြီးတော့ကဘလိုဝမ်းနဲ့ခြေခွေးရခြေခွေးမှုတွေအကြောင်းကိုပြောထားလဲပြီးတော့က addition in the voice โอเคเนาะဒီဟာလေးကဘလိုလေးပြန်လုပ်ပေးနိုင်ကောင်းပါเนาะโอเคမပူထားလိမ့်မယ်เนาะဒါလေးရေးကြည့်เนาะအကြံပေးထားเนาะကဲဟုတ်ပြီကျွန်တော်တို့ဘဝမှာဒီမှာလူမျိုးတွေလွတ်လူလွတ်လူလွတ်တွေရှိတယ်ဆိုရင်အမျိုးသားရွေးရတော့မဆိုဘူးလူရွေးရမှာလေအမျိုးသမီးရွေးရမှာလေဒီချမ်းဖက်ကိုတော့ဖတ်ကြည့်လိုက်ပါတော့နော်။ဒါတကယ်ချင်းဘယ်လိုမှတကယ်ချင်းပေါင်းအောင်သိချင်တာတော့ဖတ်ကြည့်လိုက်။အာကျွန်တော်တို့ဘလူကျွန်တော်ကောင်းခဲနေတော့ဂျိုင်ငယ်မရဘူးဘာလို့ကံမှမသိကျွန်တော်ဘလူမှုဆရာကိုရှာရမှာလေဒီချမ်းချက်ကိုတော့ဖတ်ကြည့်လိုက်ပါနော်။ပညာရှိဘလူချင်းကမှာလေဒီ36 25တော့ဖတ်ကြည့်လိုက်ပါနော်။အာကျွန်တော်ဒေါသတာဖြစ်နေတယ်ဒေါသဘလူထင်ရမှာလေအာ39 26အဲ့တော့ဟောတော့ကြည့်လိုက်နော်ပုံစံတိနော်အဲကျမ်းမာခြင်းနဲ့ပတ်သက်ပြီးမှမဖီဇီကယ်အဲ illness နဲ့ပတ်သက်ပြီးမှပါတယ်ဟောတကယ်ကျွန်တော်ငိုကြွေးနေပြီပိုင်းရဆိုရင်ဝမ်းနေနေပြီဆိုရင်ဒါတော့ဖတ်ကြည့်လိုက်နော် okay ဒါလေးတော့ကြည့်ထားနော်နောက်တစ်ခုအဲမကောင်းမှုကောင်းမှုတွေကနေပတ်သက်ပြီးတော့ဘာပြောထားတယ်လဲဆိုတော့ဒီဒုက္ခနဲ့ပတ်သက်ပြီးမှပြောထားတယ်ဒီမှာဘဝရဲ့ပျော်ရွှင်မှုကြောင့်တည်းပြီးတော့ကဘာလဲတောင်းစားခြင်းတောင်းစားခြင်းကမကောင်းတဲ့ကြောင့်အဲ့ဒါကြောင့်လေဟိုတန်ဖိုးလို့ဘာပြောလဲတောင်းစားခြင်းကငါရှိဤဆိုတယ်ဟာလေရှစ်ရကောင်းတဲ့အနေထားဖြစ်တော့မြင်တယ်ဒါရတဲ့ကစားရနော်ပြင်းအကြောင်းပြောရင် memory တကယ်ဒါလေးလေးစဉ်းစားဖို့ကောင်းတယ်ဘာလဲဆိုတော့အရှက်တရားနဲ့ပတ်သက်ပြီးတစ်ခါကျရင်ကျွန်တော်တို့ကမရှက်တဲ့နေရာရှက်တယ်ရှက်တဲ့နေရာမရှက်ဘူးဟိုတနေ့ကကျွန်တော် interview တစ်ခုကြည့်လိုက်ရနော်လူတစ်ယောက်ကသူသူ့စီမှာအလုပ်ရလာဖက်လာလာလာလျှောက်တယ်တဲ့အားလျှောက်တဲ့ခါကျတော့မလုပ်ရမလို့ပြောတဲ့ခါကျတော့အမှားတဲ့လမ်းဆုံလမ်းခွဲမှာပိုင်အောင်ရမယ်တဲ့အဲ့ဒါဆိုရင်တော့မလုံနိုင်ဘူးတဲ့တခြားအလုပ်ပေးတဲ့အရာမျိုးမလုံနိုင်ဘူးတဲ့ဘာဆိုလို့ဘာဖြစ်လို့မလုံနိုင်မလဲဆိုရှက်လို့တဲ့ကားကြီးအသွားလာမှာပန်းရောင်းမှာရှက်လို့တဲ့ဆိုတော့မရှက်တဲ့နေရာကိုကျွန်တော်ရှက်တယ်နော်တကယ်ရှက်တဲ့နေရာမရှက်ဘူးဆိုတော့ဘွားတုတ်တဲ့ချင်တယ်ဆိုတော့ဒါရှက်စရာမဟုတ်ဘူးလေကိုယ့်ဘဝကိုတိဆောက်တာနော်ကိုယ့်ရဲ့ brand ကိုတိဆောက်တဲ့အခါမှာစစ်ရှက်စရာငါနဲ့ရှက်တရားနော်အာယုနဲ့ရှက်တရား okay အဲ့တော့ကြိုလိုက်တော့မယ်နော်။ဒါဒီအနောက်ပိုင်းဟာလေ
Now, by a general, not by sheet of your cabin, but come up by Jarakuna, Nibinia, a jaw ye, the morality generally loo ni time moo jungle pure. Hey, lo, but come up by me, W. Could do by my jar by the days or general. Do you a bobby be bindi, the Nibinia rejoin to room a blue rich, pitch jaw like hair, eh? Blue generally ugly, tainty be here the less or a jaunty go to chimun had a pure tarana. အဲ့တော့ကျွန်တော်စာရွက်ပဲဒီပေါ်ပိုင်းပဲပြီးတော့မယ်မပြောတော့ဘူးကျွန်တော်ကြော်သွားတာပဲနော်ဒါလေးကိုကျွန်တော်ပြောချင်တော့โอเคနော်ဒီဟာလေးကိုကျွန်တော်ဆုံးသက်နေတယ်ဒီမှာလေးပြီးချင်တယ်နော်အာဒီမှာပုံမှန်လေးအများကြီးပဲတယ်မနော် ဒီဟာလေးကိုဒီအဆုံးပိုင်းလေးကိုဒါကိုကိုဘွားနေစဉ်ဘွားမှာကျန်းချက်ဖတ်ချင်နေပြောတာနော်ဒါဒီစာအုပ်ထက်ကโอเคသူကပထမအဆုံးဖန်ဆင်းခြင်းအကြောင်းပြောတယ်ဒီကျမ်းစာရဲ့ဒီစောက်ပုံနော်ဖန်ဆင်းခြင်းကဘယ်လိုဖန်ဆင်းတယ်ဘုရားဖန်ဆင်းတယ်မင်းကလည်းကျွန်တော်ပြောတယ်ဖန်ဆင်းရှင်နဲ့ဖန်ဆင်းခြင်းဖန်ဆင်းကတော်တော်လေးဆက်ဆံပုံတွေဖန်ဆင်းတာရှိတယ်လို့တည်ရှင်းအကြောင်းလည်းပ
ဟုတ်လေအဲ့ဒါစာစုကအဲဘာလဲမနေ့တပတ်စီးပွားတက်နေ့လေတပိုင်းမိတ်ဆွေဝိုင်းညနေတလုံးတင်းကြိုင်ကုန်းနဲ့အေးတင်းကြိုင်ကုန်းနော်ဟိုကျွန်တော်ဟိုဆေးဖြစ်တာနဲ့ခွေးဖြစ်တာပြောမလားလို့အဲ့ဒါပုံမှန်တင်းကြိုင်ကုန်းဆိုတော့ကတော့ ဒီကြိုင်ကုန်းနော်ဟိုကျွန်တော်ဟိုဆေးဖြစ်တာနဲ့ခွေးဖြစ်တာပြောမလားလို့အဲ့ဒါပုံမှန်တင်းကြိုင်ကုန်းဆိုတော့ကတော့ moderation ပြောတာပါချင်းချင်းတက်ဖို့အတွက်နော်စားတော့ကျူးလင်တာနော်ခုနကပြောပြီးတော့ငွေကြီးအကြောင်းနော်ငွေကြီးကြောင့်ပြောတယ်ပြီးတော့ကမ္ဘာတည်းဒီ สุดท้องมิตรตาจองเปอร์เลยเนาะตาลีนี่ก็ตัดไปเลยเนาะกูนั่นก็จะรูด้าที่โอโชเรลูเรียนเปอร์เนี่ยพี่ก็สกอร์ไฟส์เสียพี่อะไรลูกกูตัดไปเลยลูกเนี่ยเป็นการส่งจมูกดีพี่ก็อภิเษกจังกูเนี่ยไอ้พี่อะไรเนาะพี่ก็สูสิจิสติสเนาะจันทร์รถดีมาสายยี่ชิ้นเลยลูกสีเลยเนาะสองพันเลยยี่ชิ้นเลยบาร์บี้เป็นเนี่ยโพสต์มาดีอะไรเนี่ย တင်ချင်တယ်ဆိုဒီကြမ်းဖက်မှာတတ်ချလိုက်တော့နော်အဲ့လိုမျိုးလေးနဲ့တတ်ချပြီးကူကော်ပီကူတင်လိုက်ရမှာပေါ့နော်ဆိုရှယ်ရီလေးရှင်းရှစ်ပြီးသူလူအဲလူထုဆက်ဆံရေးပြီးတော့ကအပြောဆိုထင်းသိမ်းဖို့အတွက်ပြီးချက်တကယ်ချမ်းသာခြင်းပါလေငါတို့ကကြတော့ wisdom နော်ဉာဏ်ပညာမှန်ဆက်ပါလေပြီးတော့ကအမျိုးသားအကြောင်းအရင်ပြောတယ်နော်အမျိုးသားဖြစ်ကအမျိုးသမီးအကြောင်းကကျွန်တော်တို့အများပြောခဲ့နော် ကောင်းစီချင်တော့ပြောတာဖြစ်တယ်ဥမာပေးတာပဲဖြစ်တယ်ဒါပေမဲ့တကယ်ကမှဆိုတော့နှစ်ဖက်စလုံးကိုပြောလို့ရတယ်နော်ကောင်းပြီကျွန်တော်ဒီကနေ့ဒီလောက်ပဲကျွန်တော်ပိုင်းကနေကျွန်တော်တို့ဘာဒီဆွေးနွေးချင်တာရှိတယ်မေးချင်တာရှိတယ်ဖတ်ထားလို့ရှိရင်ပုံပြမှာတို့ဆွေးနွေးကြမှာပြောပြကြပါနော်ထရေဇာရှင်ရေဖတ်ထားသေးလား ဒေပူရန်ဖတ်ထားပါတယ်အဲ့ဒါနော်ဟွန်းဒေါ်နေနူရေလောက်ပါဦးနီတိဒေသနာကျမ်းမိဘနေရာယူပြီးပြီဆိုတော့သာသမီတွေကိုဘယ်လိုတွေဆုံးမသင့်တယ်လဲတော့ပါတော့ဒီကျမ်းစာထက်ကနေကိုကားဘူးလားဒီကျမ်းစာထက်ကနေခွန်အားယူဘူးသလားဆီယာမနေနူရေမရှိဘူးမချောင်းဘူးရှိပါတယ်ဖုန်ဖုန်ရှိပါတယ်ရှင် ခုနကနေနဲ့တက်နေမှာဝင်လာတယ်ဖုန်ဖုန်ဟုတ်သိရုံကိုဟုတ်ပြီဟုတ်ပြီ
ဟုတ်ပြီဟုတ်ပြီပြောအခုကျွန်တော်ပြောနေတာမားလေးကိုမားလေးအမျိုးသားမျိုးသားရှိတယ်ပြီးတော့ကိုသားသမီးဆုံးမရမသားသမီးတွေရှိတဲ့ခါကျတော့ဒီကျန်းစာတွေကိုဖတ်ပြီးမှအာယူဒါမှမဟုတ်အခွင့်အကြံဉာဏ်ယူပြီးမှဆုံးမဘူးသလားဒီကျန်းစာကိုကိုးကားဘူးသလားပေါ့နော်မင်းဟုတ်ဆုံးမပူပါတယ်ဖုန်ဖုန်ဆုံးမပူပါတယ်သားသမီးတို့အများအားဆုံးမပါတယ်အော်ကျွန်တော်မေးတာကဆုံးမတဲ့အခါမှာဒီကျန်းစာထက်ကနေခွန်အားယူပြီးမှဆုံးမဘူးဆိုတော့ဒီကျန်းစာထက်ကနေခွန်အားယူတာဖြစ်ဖြစ်အကြံဉာဏ်ယူတာဖြစ်ဖြစ်ပေါ့နော်အလုံးမိုးတွေလောက်ဘူးသလားလို့မေးတာဒီကျန်းစာမျိုးတော့ဟိုညံ့ညံ့မဖတ်ဘူးတော့မယူမိဘူးဖုန်ဖုန်ဒါပေမဲ့ဟိုကိုဘဝမှာအောင်မြင်မှုအတိအပွင့်ရချင်တယ်ဆိုရင်တော့ရှင်ယောဟန်အခန်းကြီး15ကိုအမြဲတမ်းထောက်ရှုရမယ်လို့သမီးကိုအဲ့လိုမျိုးတင်ပေးတာပေါ့နော်ဖုန်းနော်သူဟုလည်းတ်အကမြဲဲ့တမ်းထောက်ဟုတ်ကောင်းတယ်ဆိုတော့ဒီဟာလေးကိုသွားဖတ်ကြပါနော်ဒကီဲတော့အားကိုကောင်းတယ်အဲ့ဒါကြောင့်ပဲသူကလေ Ecclesiasticus လို့ကျွန်တော်တို့ကဒီကျမ်းစာကိုကျွန်တော်ပြောတာအသင်းတော်ရဲ့စာအုပ်လို့ပြောထားတယ်ဘာဆိုတော့လက်တွေ့ဘဝမှာလူဘဝဒါအသက်ရှင်တဲ့အတန်းဝန်းလူဘယ်လူတန်းဝန်းမဆိုဟုတ်ချိုးတဲ့နေပြီကလေးတန်းဝန်းចောင်းသူចောင်းသားတန်းဝန်းမိဘနေပြီအလौဒ္ဓမတန်းဝန်းနော်အကုန်လုံးကိုသူကအဲ့လိုမျိုးဆုံးမထားတယ်ကွာ area အကုန်လုံးကို touch ဖြစ်တယ်အကုန်လုံးထိတွေ့တယ်နေဖြစ်တယ်နော်ဆိုတော့ကလေးကလည်းကလေးတောင်ဝင်လျောက်ဖလို့ရတယ်ကလေးလိုဖလို့ရတယ်တကယ်ရှင်းရှင်းချမှာလည်းဖလို့ရတယ်ယူနေတယ်မရှိဘူးကဲလက်လက်ရေးလက်လက်ဝင်ပြောစရာရှိလားမရှိပါဘူးကွာမရှိနော်โอเคကျူစမြတ်အဆူလားမရှိပါဘူးကွာကောင်းပါလေကျွန်တော်တို့လည်းတနေ့ချို့မဖတ်ထားတော့ခုနပြောသလိုသားသမီးတွေကိုတော့ဘုရားသခင်ကျေးဇူးတော်နဲ့ပဲပြောရမှာပဲဒီလိုပဲဆုံးမတာပဲသွားတာပဲဒီလိုတော့ကျမ်းတွေကိုကိုးကားပြီးတော့ဆုံးမဘူးတာတော့မရှိဘူးကွာအခုတော့မလမည်းသူများတွေကိုဆုံးမလို့ဖတ်ရတော့မှာပေါ့ဆိုတော့ကျွန်တော်ဒီမှာပြောချင်တာခုနပြောသလိုလေကျွန်တော်တို့ယဉ်ကျေးမှုမှာရှိပြီးသား။ तू ကလည်းအဲ့လိုမျိုယဉ်ကျေးမှုမှာရှိပြီးသားကို तू ကစာအနေနဲ့ပြောလိုက်တာ။ဒါပေမဲ့ယဉ်ကျေးမှုအတိုင်းမှာ तू ဟာသူဆုံးမနေဆုံးမဟန်ရှိတယ်ပြီးတော့ तू အဆူမေးလေးတွေအကုန်လုံးရှိတယ်ပေါ့နော်။ဒါပေမဲ့ဟိုဒီမှာလာတူတဲ့အများကြီးပဲလေနော်။ तू စကလုံးဟုတ်ဖတိယ်တ်ဟစုည်းတ်တပယ်ုအံမလျေားကြးီးတူပတြယ်လာလေးရရှှိင်တဟယို်ပေဟါ့ာနလော်ူဘဆရာရဲ့ဟိုကိုတော်ရဲ့ဟိုနန္ဒသိစ္ဆာစာအုပ်ထဲရလို့ပေါ့တကယ်တော့ကြောက်တော့ရှိပြီးသားပဲသတိမမူမိတဲ့ဟာတွေပေါ့ဟုတ်တယ်နော်ဆိုတော့ဘာဖြစ်လဲမနေ့ပြန်ကြရင်ကျွန်တော်တို့ဆောလမွန်ကိုသွားရအောင်နော်ဒီဆောလမွန်မနေ့ဘုကရကားတလော့ို့အဆားောတလယ်ပမေွါန့်ဆရာဘရီမနနေေ့ပြသေးတယ်တောက်ချင်နေမှာအားလားဆိုတော့မနေ့ပြန်ကျွန်တော်တို့ပြန်တွေ့ကြမယ်နော်โอเคပါ good night ပါကိုတော့